ဒီဇာကောင်နဲ့ပြည့်တဲ့ပြီးတော့ဗောနော်ရိုက်ဖို့ဒါပြောထားတော့ဂျာကြီးဗောဂျာတဲ့အချိန်မှာကျွန်တော်ကဒါဒီထဲမှာဇက်လန်းဇန်ညုံးဗောနော်ကျွန်တော်အကုန်ဖတ်ပြီးတော့မှာကျွန်တော်လည်းဒီထဲမှာရရန်သဘောကြတယ်ပညာပေးလဲဖြစ်တယ်ဗောနော်အဲ့ဒီထွက်ကျွန်တော်ရိုက်ပြထားပါဟုတ်ဟုတ်ဒီထဲမှာပါရဲ့ဗောနော်ဇက်လန်းဇန်ညုံးနေဦးသေချာဖတ်ထားရဲ့ဗောနော်ဒီထဲမှာရှိတဲ့ကာရိုက်တာအတိုင်းနေဖို့အတွက်တော်တော်လေးတော့ပြင်ဆင်ထားရပါတယ်တော်တော်ဂျာကြီးဗောနော်ပြင်ဆင်ထားရတယ်ဟုတ်ကဲ့ အဲဆီအညူကဘလို့ချိတ်မိတာလေဆိုတော့ကျွန်တော်တို့ဘောနော် young အဒီတရားောင်းနေပေါ့နော်တရားောင်းနေဒီဇကားရ้ายဖို့ရှိတယ်နောက်ထပ်သူတို့ဇကားလည်းရ้ายဖို့ရှိတယ်ဆိုတော့လောတယ်တမဆီအညူကဒီဇက်ရုပ်အဲထဲမှာပါမယ်မင်းသားနဲ့လိုက်မယ်ဒီမင်းသားကဘောနော်ရှားနေနေတဲ့အာဒီပထမတော့တခြားမင်းသားလည်းနောက်ပိုင်းကျတော့ရှားနေရှားနေနေတဲ့အာကျွန်တော်နဲ့တော့အဲချိတ်ဆက်မိသွားတာပေါ့ဟုတ်ကဲ့အမ် travel ရရမယ်ခန်းသားကြောက်တော့ဟိုဘလို့ပြောမလဲအရန်အစီအပြေပါတာပေါ့ဒီတဲမှာတော့အရန်အတွေ့ကြုံတွေအများကြီးရဖို့တော့ရှိပါတယ် နောက်ပြီးတော့ဒီမင်းသမီးเนี่ยကျွန်တော်เนี่ยအာတွေ့ဖို့အခွင့်အရေးတော့ကျွန်တော်တုံတောင်းဒီလိုနည်းနည်းနှဲမယ်ထင်ပါတယ်ပုံစံကြည့်ရတော့လေဟုတ်ကဲ့ဒါပေမဲ့တခြားစီစိတ်ဝင်စားအောင်သူထဲမှာလှည့်ရိုက်ထားတာတော့တော်တော်လေးမိုက်ပါလား ကျွန်တော်မြန်မာဆန်းဆန်းဝင့်တော့သူအရင်သဘောကြပါတယ်ဟုတ်ကဲ့အဲအဲ့လိုရင်ခုန်မှုမျိုးတော့ကျွန်တော်မရှိဘူးခင်ဗျကျွန်တော်ရှိတာတော့ကျွန်တော်ရိုက်ရမယ်ဇလန်းနေရာမှာမပီးပြင်มาတစ်ချက်ပဲအဲ့ဒါပဲနည်းနည်းစိတ်လို့ပြောတာကျွန်တော်အကောင်းဆုံးတော့ကျွန်တော်ကြိုးစားมาပါဟုတ်ဒါလေးနဲ့ပြသက်ပြီးတော့ပြောချင်တာတော့လောလောဆယ်ကျွန်တော်အိမ်မှာပေါ့နော်ဒီ wheellet တွေเนี่ยအရင်ဒီလိုဒီ wheel ban တို့သူတို့ပြောဆိုတာတွေမခံခင်မှာအိမ်မှာအရင်အရင်ဆုံးအမေနဲ့အရင်တိုင်းမင်းဟန်သေးတယ်တိုင်းမင်းတော့အမေကအမေနဲ့အရင်စပြီးတော့အဲ့မှာကြေကံနာစတာပဲဟာနေအိုက်စကားကြီးဆိုတော့ ကျွန်တော်ကိုယ်တိုင်းလည်းကျွန်တော်လာကန်းလဲတဲ့အချိန်မှာဒီဇာကားကြီးဆိုတော့ကျွန်တော်သက်စိတ်မပါဘူး यार ဘာမှိမ်းလဲမသိဆိုတော့အဲ့လိုမျိုးထင်ခဲ့တာပေါ့နော်တကယ်တကယ်ဇက်လန်းဇန်ညုံးလည်းတေချာလဲပဲ့ကြည့်ရောအရန်ကောင်းတယ်ဇက်သိမ့်လည်းအရန်မိုက်တယ်ဆိုတော့ဟိုပြောမှဆိုရင်ဒါကလေယုံအသားပေးရိုက်တဲ့ဇာကားမဟုတ်ပညာပေးမဲ့ဇာကားအဲ့ဒီတွေလည်းဖြစ်တဲ့အဲ့တော့ကျွန်တော်ဒါလက်ခံခဲ့တာအမေကိုလေတေချာနားလဲအောင်ရှင်းပြကျွန်တော်ရိုက်မယ်ခန်းသိဒါဒါဒါဒီလိုရှိတယ်ဆိုတော့အမေလည်းသဘောကျသွားတယ်အဲ့တော့ဟိုအမေကတော့အရှင်ပြေးသွားရင်နောက်ထပ် ကိုအားပေးတဲ့မိသားစုတွေလည်းဝေပံပဲတခြားသူတွေလည်းဝေပံကြမှာဆိုတော့ဒါတွေကတော့အစအကြီးတာကြုံတင်ပြင်ဆင်ထားတယ်အဲ့တည်းဝေပံတဲ့အကူအမတွေလည်းပေါ့နော်ကောင်းစေချင်းလို့ပါစေတနာနဲ့ပေါ့နော်ကျွန်တော်တို့ဇကားလေးထွက်လာတဲ့အချိန်ကြမှာပဲဩဒါပါလားဆိုတာကိုပေါ့နော်မြင်ပြကြပါပေါ့နော်လောလောဆယ်တော့ဟိုတို့ထင်သလိုတော့မဟုတ်ပါဘူးပေါ့နော်ဟုတ်ကဲ့ခင်ဗျအဲကျွန်တော်အဲ့ရက်10တုန်းကတော့ဒီမြောက်မြောက်အရင်တော့ကျွန်တော်ကတော့စိတ်ဝင်စားစား ဒီ లైన్ တွေဘာဝင်သုံးပြတော့တက်လာတာတွေ့တယ်ခဏကြီးလိုက်တယ်ပြီးတော့မှသိပ်မရေရာဘူးဆိုတာလူလည်းခံသားရတယ်ဟုတ်ဟုတ်တယ်လဲပြောလို့မရမဟုတ်လဲပြောလို့မရဘူးဆိုတော့အဲ့လိုမျိုးဒူရရေတော့ရှိတယ်နောက်ပိုင်းဒီဇဲလန်ဇဲလန်ဒီခုရိုင်းမြေမြေဇက်ကကြတော့အပြင်းဟာနဲ့လဲတူတော့တူယူမယ်အပြင်းဟာနဲ့မတူတာလဲလေးအများကြီးပဲဒီတဲမှာအရန်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းရာတွေအများကြီးဘောတော့အဲ့လို ਨੇ ပဲဘောတော့ကျွန်တော်တို့အဲ့လိုအစိတ်ဝင်စားဖို့ပါတယ်အကြောင်းရာတွေပါတယ်ခင်ဗျဟဲ့ဟိုပေါ်တော့တော့တော့မဟုတ်ဘူးခင်ဗျဟုတ်ဇက်ကတော့လေဟုတ်ကဲ့ အဲရှိပါတယ်ကျွန်တော်လည်းအဲ့လိုမျိုးခံစားကြရတယ်အဲ့လိုမျိုးပုံစံမျိုးတွေရှိတော့အဲ့အဲ့အဲ့ရုံကြည်ပါတယ်အဲ့ဒါတွေကတော့ဟုတ်ကဲ့အဲတခြားဆိုအဲ့လိုမျိုးပေါ့နော်ပရာလောကနဲ့ပတ်သက်ပြီးတော့မြတ်ဝဉာဏ်တော်ကျွန်တော်တို့ကဟိုအရင်ပုံကြီးစည်းတဲ့အချိန်ပေါ့နော်ကျွန်တော်ဒီအခုတော့မဟုတ်ဘူးဟိုဂျန်ခဲ့တဲ့အချိန်တုန်းကဆိုရင်အဲကျွန်တော်ပဋ္ဌာန်းနေအမြင်ရုပ်တဲ့အချိန်တွေပါတယ်မှာဆိုရင်ဒီမကြွမလို့တဲ့ဒီပရာလောကသားတွေပေါ့နော်အဲ့လိုမျိုးအိမ်မဲ့ပေးတယ်ပြီးပြီးနေရမှာအမြလာပေးပါအဲ့လိုမျိုးတောင်းဆိုမှုတွေတော့အဲ့လိုရှိပါပါတယ်ဟုတ်ကဲ့အဲ့လိုမျိုးပြီးတော့ဒီလိုမျိုးစိတ်ဝင်စားကြရတယ်အများကြီးပါတယ်ပြီးတော့လှဲ့ရတယ် မှန်လို့မရဘူးကျွန်တော်တန်ညုံဖတ်နေတဲ့သူတော်မ లైట్ တွေးကြည့်တာမဆက်မဖတ်ခင်ပါဘလို့ဖြစ်လာမလဲဟာတခမ်းမင်းတခမ်းစိတ်ဝင်စားဖို့အများအကောင်းလာတယ်အဲ့မှာနေကျွန်တော်လက်ခံပြစ်သွားတာကျွန်တော်နာမည်ကြအောင်နဲ့နေကျွန်တော်ကိုရိုင်းရအစဒီအားလုံးဝေဖန်ရတဲ့အပေါ်မှာလဲကျွန်တော်အပြင်းမဆိုလိုပါဘူးကျွန်တော်ကိုရိုင်းရအစမြများနာမည်ကြရတာနဲ့အမတက်လာပြီမင်းသမီးကဘာလို့မြများဆိုတက်လာကျွန်တော်ကိုရိုင်းရအစစိတ်ထဲမှာ หากเน่เฮงเน่บ่เนาะอดิคแซลั้น雑貨เทศาบ่ตีไหล่ดอกตะแก่ๆ雑貨ซันจงแล่แพจิไหล่ได้อาการจ้ะเนาะอะย้ําไม้นี่บ่าล่ะถ้าย้ายตินเลยสู้เราลักษณะเกยดาบะครับเนี่ยโหเตยสูงในอะไปญ่ายเนาะเนี่ยเวบันคันมาบ่เนาะดาก็โกบักกะณีพี่แล้วเทศาอกางสูงเล่ห์ลาจู้ซ่ามาบ่เนาะโกเตยสูงดาญ่ายเนาะเวบันคันดี雑貨กาเน่แซลั้นปုံงานดาไม้ป่าได้โอเคครับเนี่ย